မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင် Microsoft Word ထဲမှာ column ခွဲပြီးတော့မှစာရိုက်တဲ့နည်းလမ်းလေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာသင်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့တစ်ခါတလေမှာ Microsoft Word နဲ့စာစီစာရိုက်ပြုလုပ်ရတဲ့အခါမျိုးမှာစာရွက်တစ်ရွက်ထဲမှာကိုပဲစာပိုက်တွေခွဲပြီးတော့မှရိုက်ပေးရတဲ့အခါမျိုးလေးတွေရှိပါတယ်အထူးသဖြင့်ကျွန်တော်တို့ဒီလိုမျိုးပုံစံလေးတွေပေါ့နော်ကိုက Microsoft Word နဲ့စာစီစာရိုက်တွေပြုလုပ်ရမယ်ကိုယ့်ရဲ့လုပ်ငန်းထဲမှာရေးပေးရတော့မဲ့စာတွေထဲဒါမှမဟုတ်စာရွက်တွေထဲမှာသူတို့တွေကကျွန်တော်တို့အခုလိုမျိုးလေးတွေစာရွက်လေးတွေကိုခွဲပြီးတော့မှ column လေးတွေခွဲပြီးတော့မှရိုက်ထားတဲ့ပုံစံလေးတွေအားလုံးလည်းမြင်ဘူးလောက်မယ်လို့ထင်ပါတယ်အဲ့တော့ဒီလိုမျိုးစာရွက်တစ်ရွက်ထဲမှာ column လေးတွေကိုကျွန်တော်တို့ခွဲပြီးတော့မှရေးချင်တယ်ဆိုရင်ရေးလို့ရတဲ့နည်းလမ်းလေးတွေကကျွန်တော်အခုသင်ပြပေးမယ့်နည်းလမ်းလေးအတိုင်းလိုက်ပြီးတော့မှရေးလို့ရပါတယ်အဲ့တော့ဒါလေးကိုကျွန်တော်လက်တွေ့ရေးပြပေးဖို့ရအတွက် Microsoft Word လေးကျွန်တော်ဖွင့်လိုက်ပါမယ်ကျွန်တော်ရှေ့သင်ခန်းစာလေးမှာလည်းဒီ column ခွဲတဲ့နည်းလမ်းလေးကိုကျွန်တော်သင်ပေးထားခဲ့တယ်เนาะအဲ့တော့ကျွန်တော်တို့ column ကိုတော့ကျွန်တော်တို့ကိုယ်တိုင်ခွဲတတ်လောက်မယ်လို့ထင်တယ်ဒါပေမဲ့ကျွန်တော်တို့ column တွေခွဲပြီးတော့မှစာရိုက်လေ့ကျင့်ဖို့ရာအတွက်တော့ဒီသင်ခန်းစာလေးကိုကြည့်ပြီးတော့မှကျွန်တော်တို့လိုက်ပြီးတော့လေ့ကျင့်ပေးလို့ရပါတယ်အဲ့တော့အခုဒီမှာဆိုရင်ကျွန်တော်တို့ blank document ကိုယူလိုက်တာနဲ့စာရွက်လေးတစ်ရွက်ကျွန်တော်တို့ရောက်လာတယ်အဲ့ဒီထဲမှာကျွန်တော်တို့ကရိုးရိုးစာရီတန်းပြီးတော့ရိုက်တယ်ဆိုရင်တော့ဒီရဲ့စာရွက်ကြီးကသူကcolumn တစ်ခုတည်းအနေနဲ့ပဲဝင်နေတာဖြစ်တဲ့အတွက်ကျွန်တော်တို့အားလုံးကစာရွက်တစ်ပြေးညီသူကစာတွေကိုရေးပေးသွားမယ်ပေါ့နော်ဒါအောင်မှကိုကစာတွေကိုဒီရဲ့စာရွက်ထဲမှာ column 2ခုခွဲပြီးတော့ရိုက်ချင်ပါတယ်3ခုခွဲပြီးတော့ရိုက်ချင်ပါတယ်ဆိုရင်ကျွန်တော်တို့ဘာလုပ်ပေးရလဲဒီမှာကျွန်တော်တို့layoutဆိုတဲ့တက်ထဲကိုဝင်ပြီးတော့မှ column ဆိုတဲ့နေရာလေးမှာကြည့်လိုက်ရင်လက်ရှိသူက1 column ပဲဖြစ်နေပါတယ်အဲ့တော့ကျွန်တော်တို့ဒီရဲ့နေရာလေးမှာလောလောဆယ်နမူနာစာပိုက်လေးတွေထင်သာမြင်သာရှိသွားအောင်ခေါ်လိုက်ပါမယ်နမူနာစာပိုက်ခေါ်ဖို့ရာအတွက်ညီမြချင်းလေးရေးပါတယ် IND run လို့ရိုက်တယ်ကွင်းလေးစလိုက်ပါမယ်ကိုကစာပိုက်ကိုဘယ်နှပိုက်ခေါ်ချင်တာလဲကိုခေါ်ချင်တဲ့စာပိုက်ကို keyboard ကနေရိုက်ထည့်ပေးရပါမယ်10ပိုက်ခေါ်လိုက်မယ်10လို့ရေးကွင်းပြန်ပိတ်အတားလေးခောက်လိုက်တာနဲ့တပြိုင်နက်နမူနာစာပိုက်လေးတွေ10ပိုက်ရောက်ရှိလာတာကိုတွေ့ရပါလိမ့်မယ်အဲ့တော့လက်ရှိစာရွက်ထဲမှာစာတွေတော့ကျွန်တော်တို့ရေးပြီးသွားပြီဒီရဲ့စာလေးတွေမှာသူက column တစ်ခုတည်းအနေနဲ့ရေးထားခဲ့တာဖြစ်တဲ့အတွက်စာရွက်တစ်ခုလုံးမှာသူကအပြည့်ဝင်နေတယ်ဒါအောင်မှကျွန်တော်တို့ကစာရွက်ထဲမှာ column 2ခုရေးချင်ပါတယ်3ခုခွဲပြီးတော့ရေးချင်ပါတယ်ဆိုရင်layoutထဲက column ဆိုတဲ့နေရာလေးမှာ2ကိုရွေးလိုက်တာနဲ့တပြိုင်နက်သူက column လေး2ခုသူ့လိုစာပိုက်လေးတွေကိုသူကဟိုဘက်ဒီဘက် column 2ခုခွဲပြီးသွားပါတယ်ဒီမှာကျွန်တော်တို့3ကိုရွေးလိုက်တာနဲ့တပြိုင်နက် column လေးတွေ3ခုသူ့လိုခွဲပြီးသွားမယ်ပေါ့နော်အဲ့တော့ကိုကစာရပြုလုပ်ရင်းနဲ့ column ကိုဘယ်နှခုခွဲပြီးတော့မှရေးချင်တာလဲ2ခုလား3ခုလားဒါမှမဟုတ်ဒီထဲမှာကျွန်တော်တို့ left အနေနဲ့လား right အနေနဲ့လားပေါ့နော်ကိုကြိုက်တဲ့လောက်ကျွန်တော်တို့ရွေးချယ်ပြီးတော့မှအသုံးပြုလို့ရတယ်တကယ်လို့ကိုက3ခုထပ်ကျော်ပြီးတော့မှခွဲချင်တယ် column လေးတွေကို4ခု5ခုလောက်ပို့ပြီးတော့မှခွဲချင်ပါတယ်ဆိုရင်လည်းရတယ် more column ဆိုတဲ့ထဲကိုဝင်ပေးရတယ်အဲ့တော့ဒီထဲမှာကျွန်တော်တို့က number of column ဆိုတဲ့နေရာလေးမှာကိုကစာပိုက်ကိုဒီ column တွေကိုဘယ်နှခုခွဲချင်တာလဲ4ခုခွဲချင်တယ်ဆိုရင်ဒီနေရာလေးမှာကျွန်တော်တို့4လို့ရွေးလိုက်တာနဲ့တပြိုင်နက်ဒီမှာကျွန်တော်တို့ဘာဖြစ်သွားလဲ preview ဆိုတဲ့နေရာလေးမှာ column လေး4ခုခွဲသွားတာကိုတွေ့ရပါလိမ့်မယ်တကယ်လို့ဒီမှာကျွန်တော်တို့ okay နဲ့လိုက်တာနဲ့တပြိုင်နက်ဒီမှာကျွန်တော်တို့စာရွက်ထဲမှာ column လေးတွေသူက4ခုသူ့လိုခွဲပြီးတော့မှစာတွေကိုဆင်ပေးသွားမှာဖြစ်ပါတယ်ဒါကတော့ပုံမှန်အတိုင်း Microsoft Word ထဲမှာ column ခွဲတဲ့နည်းလမ်းလေးပေါ့နော်အဲ့တော့ကျွန်တော်တို့ပုံမှန်အတိုင်းပြန်ပြီးတော့ထားမယ်1ကိုပြန်ထားလိုက်တာနဲ့ပုံမှန်အတိုင်းပြန်ပြီးတော့ဖြစ်သွားပါတယ်အဲ့တော့ Microsoft Word ထဲမှာကျွန်တော်တို့က column ကိုခွဲချင်တာတော့ဟုတ်တယ်စာရွက်ကြီးတစ်ရွက်လုံးမှာကျွန်တော်တို့က column ခွဲချင်တာမဟုတ်ဘူးရေးထားတဲ့စာရွက်ထဲမှာ column တစ်ခုလည်းပါမယ်နှစ်ခုခွဲထားတာလေးတွေလည်းပါမယ်ဒီလိုမျိုးလေးတွေရောပြီးတော့မှခွဲချင်တယ်ဆိုရင်တော့အရင်ဆုံးကိုရေးမဲ့စာတွေအားလုံးပြီးအောင်ရိုက်ပေးခဲ့ရပါမယ်အားလုံးစာတွေရေးပြီးသွားပြီဆိုမှကို column ခွဲချင်တဲ့စာပိုင်လေးတွေကိုမောက်ရဲ့လက်ကလေးလေးနဲ့ဖိဆွဲပြီးတော့ဆက်လက်လေးပေးလိုက်ပါမယ်ဆက်လက်ပေးပြီးသွားပြီဆိုမှlayoutထဲက column ဒီထဲကိုဝင်ပြီးတော့မှကိုက column 2ခုခွဲ2လို့ရွေးလိုက်ဒါဆိုရင်ကျွန်တော်တို့ဒီမှာအပေါ်ကတော့ column တစ်ခုတည်းအနေနဲ့စာတွေကိုဇက်တိုက်ရေးသွားတယ်အောက်မှာကျွန်တော်တို့ဆက်လက်ပေးထားတဲ့စာပိုင်လေးတွေကိုပဲသူက column လေးတွေခွဲပေးသွားမှာဖြစ်ပါတယ်အဲ့တော့ column 2ခုခွဲသွားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာ column လေး2ခုခွဲလိုက်တာတော့မှန်တယ်သူ့ရဲ့ column ရဲ့အလဲကောင်လေးမှာအခုလိုမျိုးလေးကျွန်တော်တို့သိတာထင်ရှားအောင်ငင်းချောင်းလေးထည့်ချင်တယ်ဆိုရင်လည်းကျွန်တော်တို့ထည့်လို့ရပါတယ်
အဲ့တော့ထည့်ဖို့ရာအတွက်ကိုကော်လန်ခွဲထားတဲ့စာပိုင်လေးတွေကိုဆက်လက်လေးပြန်ပြီးတော့မှပေးထားရမယ်ဆက်လက်ပေးပြီးသွားပြီဆိုရင်တော့၄ရောက်တက်ထဲကကော်လန်ဆိုတဲ့ထဲကိုဝင်အလဲကောင်မှာ guideline လေးထည့်ဖို့ရာအတွက်မိုးကော်လန်ဆိုတဲ့ထဲကိုဝင်ပါတယ်ဝင်ပြီးသွားပြီဆိုရင်တော့ဒီမှာကျွန်တော်တို့ line between ဆိုတာလေးမှာအမှန်ချစ်လေးပြုတ်နေတယ်သူ့ကိုအမှန်ချစ်ထည့်လိုက်တာနဲ့တပြိုင်တည်း column နှစ်ခုရဲ့ကြားမှာသူကမြင်းချောင်းလေးထည့်ပေးသွားမှာဖြစ်ပါတယ်ဒါဆိုရင် okay နှိပ်ကြည့်လိုက်မယ်ကျွန်တော်တို့ဒီမှာ column နှစ်ခုခွဲထားတဲ့အလဲကောင်လေးမှာကျွန်တော်တို့မြင်းချောင်းလေးသူကထည့်ပေးသွားတာကိုတွေ့ရပါလိမ့်မယ်အဲ့တော့ဒါကတော့ကျွန်တော်တို့ဒီမှာစာရီအားလုံးရေးပြီးသွားတဲ့အချိန်မှာကိုရေးထားတဲ့စာပိုင်လေးတွေကိုဆက်လက်မှတ်ပြီးတော့ column ခွဲတဲ့နီလန်လေးဖြစ်ပါတယ်သူကတော့ကျွန်တော်တို့ဒီစာပိုင်လေးတွေကိုဆက်လက်မပေးထားဘူးဆိုရင်တော့သူကအားလုံးသူက column 2ခု3ခုစာရွက်ကြီးတစ်ရွက်လုံးသူကခွဲပေးသွားပါလိမ့်မယ်အဲ့တော့ကျွန်တော်တို့သိထားရမှာကကိုကစာရွက်ထဲမှာ column လေးတွေခွဲပြီးတော့ရေးကျင်တယ်ဆိုရင်အရင်ဆုံးကိုရေးမဲ့စာလေးတွေအားလုံးကိုတစ်စက်တည်းရေးခဲ့ပေးမယ်ရေးပြီးသွားပြီဆိုမှကိုစာပိုင်ခွဲကျင်တဲ့column ခွဲကျင်တဲ့စာပိုင်လေးတွေကိုဆက်လက်လေးပေးပြီးတော့မှ column လေးတွေ2ခု3ခုကျွန်တော်တို့ကိုကြိုက်တဲ့တာကိုခွဲလိုက်လို့ရပါတယ်ဒါဆိုရင်ကျွန်တော်ဒီအောက်မှာနောက်ထပ်ထပ်ပြီးတော့ပြပါမယ်ဒီရဲ့စာပိုင်လေးကို column လေး3ခုခွဲကြည့်မယ်အဲ့တော့ဒီမှာဆက်လက်လေးပေးလိုက်ပါတယ်၄ရောက်တက်ထဲက column ဆိုတဲ့နေရာမှာ3လို့ရွေးလိုက်မယ်သူ့လိုကျွန်တော်တို့စာပိုင်လေး3ပိုက်ခွဲသွားပါလိမ့်မယ်အလဲကောင်မှာမြင်းချောင်းလေးတွေထည့်ချင်တာမလို့ column တွေကမိုး column ဆိုတဲ့ထဲကိုပြန်ဝဲ line between ဆိုတဲ့နေရာလေးမှာအမှန်ချစ်တဲ့ okay နဲ့လိုက်တာနဲ့တပြိုင်တည်းကျွန်တော်တို့ဒီမှာ column တွေတစ်ခုနဲ့တစ်ခုရဲ့ကြားမှာမြင်းချောင်းလေးတွေကျွန်တော်တို့ထည့်ပေးသွားတာကိုတွေ့ရပါလိမ့်မယ်အဲ့တော့ကိုကစာတွေကိုတစ်စက်တည်းရေးလာခဲ့ရတာဖြစ်တဲ့အတွက် column ခွဲလိုက်တဲ့အချိန်မှာစကလုံးလေးတွေကဒီရဲ့ page ဆိုတဲ့စာသားလေးကဒီဘက် column လေးမှာရောက်အောင်ပါကိုဒီမှာရောက်နေတယ်ပြန်ပြီးတော့ပြင်ချင်တယ်ဆိုရင်ကျွန်တော်တို့ keyboard ကနေပြီးတော့ tab key နဲ့ကျွန်တော်တို့ခုံလိုက်လို့ရတယ်တက်နဲ့ကျွန်တော်တို့ခုံပြီးတော့မှသွားလိုက်လို့ရတယ်ဒါမှမဟုတ်ကျွန်တော်တို့ back space နဲ့space bar ကိုတစ်ချက်ချင်းနှိပ်ပြီးတော့လည်းကျွန်တော်တို့သွားလိုက်လို့ရပါတယ်အဲ့တော့ဒီမှာကျွန်တော်တို့ရောက်သွားမယ်ပေါ့နော်အဲ့တော့ space bar နဲ့ကျွန်တော်တို့ tab ခုံပြီးတော့မှသွားလို့ရတယ်ဒါမှမဟုတ် keyboard ကနေပြီးတော့ tab key ကိုခုံပြီးတော့သွားလို့ရပါတယ်တကယ်လို့အလုံးမမဟုတ်ဘူးဒီ page လေးကဒီဘက်မှာရောက်အောင်မှာကျွန်တော်တို့ဒီဘက် column ထဲကိုရောက်နေတယ်ဒီဘက်ကိုရောက်အောင်ဘယ်လိုပြန်ပို့ရမလဲဆိုရင်ရှေ့မှာကာစာချပြီးတော့အလွယ်တကူပဲ back space နဲ့ကျွန်တော်တို့ဖြတ်ချလိုက်တယ်ဆိုရင်သူ့လိုနောက်ကိုကျွန်တော်တို့ပြန်ပြီးတော့မှစုပ်သွားတာကိုတွေ့ရပါလိမ့်မယ်အဲ့တော့ဒါကတော့ကျွန်တော်တို့ column လေးတွေခွဲပြီးသွားပြီဆိုရင်လူတို့ပို့လျှော်လောက်တာလေးတွေပေါ့နော်အဲ့တော့ space bar လေးနဲ့ပဲချချ back space နဲ့ပဲဖြတ်တက်နဲ့ပဲခုံကိုကြိုက်တဲ့တာနဲ့ကျွန်တော်တို့ပြုလုပ်ပြီးတော့မှ column လေးတွေကိုခွဲပြီးတော့ရေးလို့ရပါတယ်အဲ့တော့ကျွန်တော်အခုပြောပြပေးခဲ့တဲ့နီလန်ကတော့သူကအရင်ဆုံးစာတွေကိုရေးခဲ့ပြီးတော့မှစာ column တွေခွဲလို့ရမှာပေါ့နော်တကယ်လို့ကိုကရုံးမှာစာရိုက်ရတယ်စာရိုက်တွေပြုလုပ်ရတယ်စာတွေကိုတော့အရင်ဆုံးမရေးချင်ပါဘူး column ကိုခွဲပြီးတော့မှပဲစာတွေရေးချင်တယ်ဆိုရင်ရောလုပ်လို့မရဘူးလားဆိုရင်လုပ်လို့ရပါတယ်အဲ့တော့ကျွန်တော်တို့ဘာလုပ်ပြရလဲဆိုတော့အရင်ဆုံးဒီမှာတစ်စက်တည်းရေးရမယ့်စာလေးကိုတော့ရေးမယ်အနာလေးခောက်လိုက်ပါမယ်ဒီအောက်လေးမှာကျွန်တော်တို့ကစပြီးတော့မှစာတွေကိုအားလုံးမရေးတော့ဘူးစာပိုက်တွေကိုရေးပြီးတော့မှဆက်လက်ပေးပြီးတော့စာပိုက်လေးတွေကိုကျွန်တော်တို့ column တွေမခွဲချင်တော့ဘူးဆိုရင်လည်းရတယ်အဲ့တော့စပြီးတော့မှဒီမှာဒီအောက်မှာ column လေးနှစ်ခုကျွန်တော်တို့ခွဲချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ session break ခွဲပေးရပါမယ် break လေးခွဲပေးရပါမယ်ကျွန်တော်တို့မှတ်မိသေးလားမသိဘူးစာရွက်တွေကိုအထောင်တစ်လက်အလဲတစ်လက်ယူခဲ့တုံးကလိုပဲကျွန်တော်တို့စာရွက်လေးတွေမှာ break ခွဲပေးရပါတယ်ဒီလိုမျိုးကျွန်တော်တို့က page break ခွဲပြီးပြီဆိုမှဒီစာရွက်တွေထဲမှာကျွန်တော်တို့ column လေးတွေစပြီးတော့သတ်မှတ်လို့ရမှာပေါ့နော်အဲ့တော့ကိုယ်အဆင်ပြေတဲ့နီလန်နဲ့ကျွန်တော်တို့အသုံးပြုလို့ရပါတယ်ပထမနီလန်ကတော့စာတွေအားလုံးရေးပြီးသွားပြီဆိုမှကိုရေးထားတဲ့စာပိုင်လေးတွေကိုဆက်လက်မှတ်ပြီးတော့ column 2ခု3ခုခွဲလိုက်တယ်အခုပြမဲ့နီလန်ကတော့လုံးဝစာတွေမရိုက်ခင်မှာစပြီးတော့ column ခွဲတဲ့နီလန်လေးပါအဲ့တော့ကို column ခွဲမဲ့နေရာလေးမှာကာစာလေးချထားပါတယ်ပြီးရင်တော့ဒီရဲ့စာရွက်ထဲမှာကိုပဲ break ခွဲချင်တာဖြစ်တဲ့အတွက်layout တက်ထဲက break ဆိုတဲ့ထဲကိုဝင်ပေးရတယ်ဒီထဲမှာကျွန်တော်တို့က continuous ဆိုတာလေးကိုကျွန်တော်တို့နှိပ်ပေးရပါသူက နှိပ်ပေးဆိုတာနှိပ်လိုက်နောက်စာရွက်ကြီးတစ်ရွက်ကိုကူးသွားမှာအဲ့တော့ဒီမှာကကျွန်တော်တို့ကနောက်စာရွက်တစ်ရွက်ကိုကူးချင်တာမဟုတ်ဘူးဒီရဲ့စာရွက်ထဲမှာကိုပဲ break ခွဲချင်တာဖြစ်တဲ့အတွက် continuous ဆိုတာလေးနှိပ်ပေးလိုက်တယ်ဆိုရင်ကျွန်တော်တို့ရသွားပြီအဲ့တော့ဟုတ်မဟုတ်ကျွန်တော်တို့ဒီမှာ column တွေကနေပြီးတော့မှ2 column ကျွန်တော်တို့ခွဲကြည့်လိုက်
2 column ခွဲလိုက်ပါမယ်ဒါဆိုကျွန်တော်တို့ column ခွဲပြီးသားလေးဖြစ်သွားပြီကျွန်တော်တို့အပေါ်ကအပေတံဘားလေးမှာလည်းတစ်ချက်ကြည့်လိုက်လို့ဆိုတော့ဒီဘက်တစ်ချက်နှစ်ချမ်းကွဲသွားတာလေးတွေ့ရပါလိမ့်မယ်အဲ့တော့ကျွန်တော်တို့စာလေးတွေကိုရေးမဲ့စာလေးဆက်ရိုက်မယ်ညီမြချင်းလေးထိုး IAD run လို့ရိုက်ခွဲလေးစာပိုင်း2ပိုင်းလောက်ခေါ်လိုက် enter လေးခေါက်လိုက်တာနဲ့သူကဒီမှာ column တစ်ခုတည်းအနေနဲ့သူကဝင်သွားတယ်ကျွန်တော်တို့နှစ်ခုခွဲထားခဲ့တာတော့မှန်တယ်ဒီအောက်မှာသူကစာရွက်အပြည့်မရေးရသေးတာဖြစ်တဲ့အတွက်နောက် column တစ်ခုကိုသူကစာတွေမရောက်နေဘူးအဲ့တော့ဒီနေရာလေးရောက်ပြီဆိုရင်ကျွန်တော်တို့ကိုရေးတဲ့စာတွေအားလုံးရေးပြီးသွားပြီနောက်ဆုံးရောက်သွားပြီဆိုရင်ကျွန်တော်တို့ကနောက်ထပ်ပြန်ပြီးတော့မှ break ထဲကနေပြီးတော့မှ continuous ဆိုတာလေးပြန်နှိပ်ပေးရမယ်အဲ့တော့ continuous ဆိုတာပြန်နှိပ်လိုက်တာနဲ့ကိုရေးထားတဲ့စာလေးတွေကသူ့အလိုလို column 2ခု3ခုကျွန်တော်တို့ခွဲပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီအလေကောင်မှာ guideline လေးတွေမပါသေးဘူးဆိုရင်တော့ဆက်လက်လေးပြန်ပေးပြီးတော့မှ column တွေကနေ more column ဆိုတဲ့အထဲကိုပြန်ဝင် line video ဆိုတဲ့မှာအမှန်ချစ်ထည့်ပြီးတော့ okay နှိပ်ပေးလိုက်ဒါဆိုရင်တော့ကျွန်တော်တို့ဒီမှာစာရွက်လေးထဲမှာ column လေးတွေကိုကျွန်တော်တို့စိတ်တိုင်းကျခွဲတတ်လောက်မယ်လို့ထင်တယ်เนาะအဲ့တော့အခုဒီမှာဆိုရင်ကျွန်တော်တို့စာလေးတွေနဲ့စာရွက်တစ်ရွက်ထဲမှာ break ကိုအသုံးပြုပြီးတော့လဲကျွန်တော်တို့ column တွေခွဲပြီးတော့ရေးတတ်လောက်မယ်လို့ထင်တယ်တကယ်လို့ကိုကစာတွေကိုအားလုံးရေးပြီးသွားပြီဆိုမှကိုရေးထားတဲ့စာပိုင်လေးတွေကိုဆက်လက်မှတ်ပြီးတော့လဲ column တွေခွဲတတ်လောက်မယ်လို့ထင်ပါတယ်เนาะအဲ့တော့ဒီအောက်မှာနည်းနည်းလေးကျွန်တော်ပြန်ပြီးတော့နောက်တစ်ခေါက်ထပ်ပြပေးပါမယ်ညီမြချင်းလေးထိုး IAD run လို့ရိုက်တယ်စာပိုင်လေး2ပိုင်လောက်ခေါ်မယ်ခွင့်ပြန်ပေး enter လေးခေါက်ပါမယ်အဲ့တော့ဒီမှာကျွန်တော်တို့ column ကြီးကခွဲထားတာဖြစ်သေးတဲ့အတွက် column နေရာမှာ1လို့ရွေးလိုက်တာနဲ့သူ့လိုလို1ကျွန်တော်တို့စာပိုင်တစ် column အနေနဲ့သူကရေးပေးသွားမယ်အဲ့တော့ဒီအောက်လေးမှာကျွန်တော်တို့နောက်ထပ် column 3ခုထပ်ပြီးတော့ခွဲချင်ပါတယ်break ထဲကနေပြီးတော့မှ continuous ဆိုတာလေးတစ်ချက်ထပ်နေ column ထဲကနေပြီးတော့3ဆိုတာရွေးဒီမှာသူက column လေး3ခုခွဲသွားတာတွေ့ရလိမ့်အဲ့တော့ဒီမှာเนาะပေတံဘားလေးမှာကျွန်တော်တို့တစ်ချက်ကြည့်လို့ရတယ်တစ် column 2 column 3 column ဆိုပြီးတော့သူက column လေးတွေခွဲနေတာကိုတွေ့ရပါလိမ့်မယ်ညီမြချင်းလေးတို့ IAD run လို့ရစာပိုင်း2ပိုင်းတက်ကောကျွန်တော်တို့ဒီမှာ column လေး3ခုသူ့လိုခွဲသွားပါတယ်အဲ့တော့ကိုခွဲထားတဲ့ column လေးတွေထဲမှာ line တွေထည့်ချင်တယ်ဆိုရင် select လေးပြန်ပေးပြီးတော့မှ column တွေကနေပြီးတော့ more column ဆိုတဲ့အထဲကိုပြန်ဝင် line between ဆိုတဲ့နေရာမှာမှန်ချစ်တယ် okay နဲ့လိုက်တယ်ဆိုရင်ဒီမှာမြင်းချောင်းလေးတွေပြရတယ်အဲ့တော့ကျွန်တော်တို့ကဒီရဲ့စာရွက်ထဲမှာကိုပဲ break တွေကျွန်တော်တို့ကခွဲထားခဲ့တယ်အဲ့တော့ကိုခွဲထားတဲ့ break လေးတွေကဘယ်နေရာမှာရှိတယ်ဆိုတာကိုသိချင်တယ်ဆိုရင် home tab ထဲကိုဝင်ပြီးတော့မှဒီမှာ paragraph map ဆိုတဲ့ကောင်လေးကိုကျွန်တော်တို့တစ်ချက်နှိပ်ပေးထားခဲ့လိုက်အဲ့တော့ဒီမှာနှိပ်လိုက်တာနဲ့တပြိုင်တည်းကျွန်တော်တို့ enter လို့ပုံစံလေးတွေဝင်လာတယ်ကျွန်တော်တို့ session break လောက်ထားခဲ့တဲ့နေရာလေးတွေကဘယ်နေရာမှာရှိလဲဆိုတာလေးတွေကိုသူကပြပေးပါလိမ့်မယ်အဲ့တော့အခုဒီမှာဆိုရင်ကျွန်တော်တို့ဒီရဲ့စာပိုင်လေးနောက်မှာ session break တစ်ခုရှိတယ်ဒီ column လေးခွဲထားတဲ့နောက်မှာ session break တစ်ခုရှိပါတယ်ဒီအောက်ကစာပိုင်လေးမှာလည်းသူက session break တစ်ခုရှိတယ်ပေါ့နော်အဲ့တော့အခုလိုမျိုးလေးတွေကျွန်တော်တို့ session break လေးတွေခွဲပြီးတော့လဲကျွန်တော်တို့ column တွေခွဲပြီးတော့ Microsoft Word ထဲမှာစာရိုက်လို့ရတယ်ဒီလိုမှမဟုတ်ဘူးကျွန်တော်တို့ပထမနီလာအတိုင်းပဲကိုရေးမဲ့စာတွေအားလုံးတစ်စက်တည်းရိုက်ပြီးသွားပြီဆိုမှကို column ခွဲချင်တဲ့စာပိုင်လေးတွေကိုဆက်လက်မှတ်ပြီးတော့လဲကျွန်တော်တို့ column တွေကိုခွဲခဲ့လို့ရပါတယ်အဲ့တော့ဒီရဲ့နီလာနှစ်ခုတွေကနေပြီးတော့မှကိုအစင်ပြေတဲ့နီလာတစ်ခုကိုအသုံးပြုပြီးတော့ Microsoft Word ထဲမှာ column လေးတွေခွဲပြီးတော့မှစာစီစာရိုက်တွေပြုလုပ်လို့ရမှာဖြစ်ပါတယ်အဲ့တော့ဒီရဲ့သင်ခန်းစာလေးကိုအားလုံးနားလည်လောက်မယ်လို့ထင်ပါတယ်ဒါလေးကိုကျွန်တော်တို့ကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုယ်တိုင်လေ့ကျင့်ကြည့်တဲ့နေရာမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်း Microsoft Word ထဲမှာ column လေးတွေကိုခွဲပြီးတော့မှစာစီစာရိုက်ပြုလုပ်တတ်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DON ထမ်းဆိုပြီးတော့ရေးခဲ့ပေးပါဦးခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ